자, 여러분, 뭐 피카츄, 내 차례 벨류치 여러분. မင်္ဂလာပါခင်ဗျာဒီကနေ့တွေ့ဆုံမေးမြန်းခန်းအစီအစဉ်မှာတော့မြို့သူများအဖွဲ့ချုပ်မြန်မာနိုင်ငံကပြီးခဲ့တဲ့မတ်လ5ရက်နေ့မှာဒီရိုက်ကူးတင်ဆက်ပြီးတော့မီဒီယာနဲ့မိတ်ဆက်ပေးလိုက်တဲ့တိုက်ပွဲတွေစစ်ပွဲတွေကြားတွေကမြို့သူတွေရဲ့ဘဝမှတ်တမ်းဗီဒီယိုနဲ့ပတ်သက်ပြီးတော့တွေ့ဆုံမေးမြန်းမှာဖြစ်ပါတယ်ကျွန်တော်တို့လာပြီးဖြေကြားပေးမဲ့သူကတော့မြို့သူများအဖွဲ့ချုပ်မြန်မာနိုင်ငံ WLB ကထူထူတွေ့မှုတွေ့ပိုးငယ်ဖြစ်ပါတယ်လူပုငယ်မင်္ဂလာပါမင်္ဂလာပါရှင်အဲ့တော့ပထမဆုံးတော့ထုံးတမ်းတိုင်းပေါ်သူမြို့သူများဖွဲ့ချုပ်မြန်မာနိုင်ငံကနေပြီးတော့ဒီဗီဒီယိုမှတ်တမ်းကိုဘာလို့ရိုက်တာလဲပေါ့အဲ့လေးပြောပြပါပြီပါဟုတ်ကဲ့ပါကျမတို့မှာရည်ရွယ်ချက်၃ခုနဲ့ရိုက်ပါတယ်အပထမတစ်ချက်ကတော့ဒီတနင်္ဂနွေလုံးအတိုင်းတာစစ်ပွဲရက်ဖို့တောင်းဆိုတဲ့ကိစ္စပဲဖြစ်ပါတယ်တနင်္ဂနွေလုံးအတိုင်းတာလို့ပြောတဲ့အခါမှာတာဝန်ရှိဆုံးကတော့ဒီတပ်မတော်ဘက်ကနေဟိုပထမဦးဆုံးဒီလိုတနင်္ဂနွေလုံးအတိုင်းတာစစ်ပွဲရက်ကြောင်းကြေညာဖို့အတွက်ကျမတို့တောင်းဆိုတာဖြစ်တာပေါ့နော်နောက်တစ်ချက်ကတော့ကျမတို့စစ်မှန်တဲ့ငြိမ်းချမ်းရေးကိုဖော်ဆောင်လို့ရတယ်ဆိုရှင်တော့တခါတည်းဒီလိုတနင်္ဂနွေလုံးအတိုင်းတာပြည်ခရဲစဲရေးကိုကြေညာမှကိုဖြစ်မယ်လို့ကျမတို့ကယုံကြည်တယ်အဲ့ဒါကြောင့်မအဲ့ဒီရွေးချယ်နဲ့လောက်တာဖြစ်ပါတယ်နောက်တစ်ဆင့်ကဒီစစ်မှန်တဲ့ငြိမ်းချမ်းရေးဖော်ဆောင်တဲ့အခါမှာဒီလိုနစ်နာနေတဲ့အမျိုးသမီးတွေရဲ့အတန်ကမပါဝင်လို့မရဘူးဆိုတော့အကြောင်းအရာတွေကိုမိမောင်းထုတ်ပြချင်းလို့ဖြစ်ပါတယ်အဲ့ဒါကြောင့်မို့ဒီ documentary ကိုထုတ်လို့ရတာဖြစ်ပါတယ်ရွေးချယ်ကတော့ကောင်းပါလေဗျအဲ့တော့ဒီစစ်ပွဲအတွင်းကအမျိုးသမီးတွေအတန်ဆိုတော့တကယ်စစ်ဖြစ်နေတဲ့နေရာတွေကိုသွားပြီးရိုက်ခဲ့ရလားဘယ်လိုရိုက်ခဲ့လဲအဲ့လေးနည်းနည်းပြောပြတကယ်စစ်ဖြစ်တဲ့ဒေသလို့ပြောလို့ရအောင်ဥပမာဆိုလို့ရှိရင်ကချင်ပြည်နယ်လည်းပါနေတယ်အခု loss စစ်ပွဲဖြစ်နေတဲ့ဒေသပေါ့နော်နောက်တစ်ခုကကြတော့ဒီရှမ်းပြည်နယ်ပေါ့နော်ဥပမာကျမတို့တောင်ဒေသကရှမ်းမြောက်ရှမ်းမြောက်ပိုင်းရှမ်းမြောက်ရောရှမ်းတောင်ရောပါပါတယ်ဆိုတော့ဆိုလို့ချင်တာကအခု loss ဖြစ်နေတဲ့ဒေတာမှလည်းပါဝင်တယ်လို့ဟိုးရင်ကလေးကလည်းဖြစ်ခဲ့တဲ့ဒေတာတွေမှာဘလောက်ထိစစ်ပွဲကတော့ပြီးသွားပြီသို့ပေမဲ့လို့ဒီအမျိုးသမီးတွေရဲ့ဘဝကခုချိန်ထိနလန်ပြန်မထနိုင်တဲ့ကိစ္စတွေအများကြီးရှိနေတယ်ဆိုတဲ့ဥစ္စာကိုလည်းဒါမိမောင်းထိုးပြထားတဲ့ကိစ္စတွေဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ဒီမှတ်တမ်းကိုကြည့်ပြီးပေါ့နော်အမျိုးသမီးတွေပါတယ်အမျိုးသမီးတွေအတန်တွေလည်းကျွန်တော်နားထောင်ရပါတယ်ကိုချင်းစာလို့လည်းရပါတယ်တကယ်သွားရိုက်တော့မြင်ရတွေ့ခဲ့ရတာသူတို့ဘဝတွေကတော်တော်အခြေအနေဆိုးနေလားဒီထက်ဆိုပါတယ်ဒီကျမတို့ရဲ့ researcher ပေါ့နော်တွားရိုက်တဲ့လူဆိုရှင်သူ့မှာဘလောက်ထိဟိုစိတ်တန်ရရတယ်လဲဆိုရှင်အခုချိန်မှာသူဒီခွေကိုလုံးဝမကြည့်ချင်တဲ့အခြေအနေမှာရှိပါတယ်အဲ့ရောဆိုချင်စီတီးတဲ့တိုင်းပဲ green ရနော်သမီးတောင်းစားတော့သမီးထုတ်ပြီးတောင်းစားတော့နော်ကျမတို့တက်အေးပဲကျွေးလာ
แต่ยาลดจุ้ยเลยเลยอ่ะเขาจะได้ไม่เนี่ยยาสักขนาดแต่เราชิมไปมึงจะมาล้วงมันเลยไอ้เขาจะได้ตุ่ยเตี้ยวไปแต่ถ้วยอะไรบุจะได้ลูกเขาจะรอแต่ไม่ยาสักได้เลยยาแท้ลูกไปพิมพ์บ่เพื่อเชื่อชีจะมาเล่นมีชีบุมือติ้วแล้วตาเบี้ยเอ็มมาตาเพื่อชีเลยแต่เพื่อชีเขาจะรอคอเลย ไอ้ยังมาเล่นตัวผู้สูงเสียมาลุนาตัวปูเลยทานตัวยาเราบ่นะไอ้ลูกอะคุณลูกทะเลจีดิเซริมันเสกเกอริมันมีสิทธิ์ละน่ะไอ้ลุนาไอ้มาเปียไหลเนี่ยคารมาโต๊ะขาไปสู้ที่เลยเพื่อเลยทำไมเรามาไม่สายตีวน่าสนใจก็ละตายเนี่ยหลักข้อสิ่งเดียวมันมวยบุฮัลโหลว่าเรามีชีบุเอเนี่ยไอ้ตายได้เนี่ยดูไอ้ชูบบ้าก็ลบพิจารณาเลย เลยดีเนี่ยเว้ยพี่ตัวเราไม่ดีมาอ่ะคนนี้ไม่จ่ายเราเลยอ่ะคนปีตัวนี้เอลิมิลูกเขาอยากจะตัดสินหน้าเลยอาจจะเนี่ยจะมาเดี๋ยวมาเปล่าอะไรเลยตอนนี้เลยจะมาเมียจะมาเปล่าใครเลยเนี่ยนี่เปล่าเราเนี่ยมาเปล่าเฉยๆเลยเนี่ยนี่ป้าตามมาเลยเมียเปล่าเลยสรุปชนะก็ดีแท้มาแท้ท่าละก็มีคนมีคนเอาไปถ้าแม่เล็ดด้วยมาดูอินดับบิวยาละก็ที่มีคนมีคนเอามาเก่า อันนี้จะมารู้บิวยาละก็ที่มีคนมีคนเอามาเก่าอันนี้จะมารู้บิวยาบาร์เลยไอ้รู้บิวยาเรื่องขามาเดี๋ยวจะมีตัวเองขันซาเจดีอันนี้ชีเรอันนี้มีส่งจงด้วยเนี่ยเรื่องเช่นนี้กูด่าซานาลูด่าเดียวอันนี้เนี่ยซานาทักทายเรื่องขามาใส่กับขันซามัวพิลาเลยไอ้วิดีโอมาตั้งวัวจะนั่งเบดีตาลีบ่เป็นยาริวดีกับท้าบิวยาพิชิตมันรู้สึกกูท้าเลย เพี้ยนชีดาเราจะมารู้ตั้งงานลงใต้ดาเพี้ยนชีดาบ่เนาะอุบมาอาเพี้ยนดีมันเองงาสรุปเช่นเลยดีเป็นติดตั้งยงอาจิมบาร์เลยวูแมนวิกมาจะมารู้พิจารณาเขเร่นารู้คู่ก็จะรอดีจีนีวามาเล่าในเรื่องป่วยมาเลยโหจะมารู้เยลูเรย์เอ็มไอยาวในเรื่องสรุปนั่งงานเด็กมาเลยดีฟิล์มกูพิจารณาบาร์เลยอะไรจะมูเลยจะมารู้ว่าอังกฤษวาชิโนบามิสวาชิโนทุกบาร์เลยนักคู่เราทาร์บ่เนาะแต่อุเนจโนนั่งงานเด็กมีอุดมีมีอันนี้มีทุกดาบ่เอลูเลปิโ
ဖြစ်တယ်အမျိုးသမီးတွေရဲ့ပါဝင်မှုဘယ်လောက်ထိအလေးထားမလဲအရေးကြီးတယ်လဲဆိုတဲ့အကြောင်းအရာတွေကိုလည်းကျွန်တော်တို့ဆိုလိုတဲ့ အဲဒီပဲရောက်အောင်ကျွန်တော်တို့လုပ်တာဖြစ်ပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့ဒီနိုင်ငံတကာမြို့သမီးများနေ့မှာလဲပဲကျွန်တော်တို့မြို့သမီးများဖွဲ့ချုပ်မြန်မာနိုင်ငံအနေနဲ့ကဒီ access to justice ပေါ့နော်တရားမျှတမှုအတွက်ရှာဖွေပြီးတော့မှာအန်အော့ဖ်အင်ပူနတီအခုကျွန်တော်တို့နိုင်ငံမှာရှိနေတဲ့ဖြစ်နေတဲ့ဒီကင်းလွတ် ควีนนี่ရှိနေတယ်ဆိုတော့ကိစ္စတွေကိုကျွန်တော်တို့ရပ်တန့်ဖို့အတွက်တောင်းဆိုတဲ့ကိစ္စတွေလုပ်တဲ့အခါမှာဒီဟာလည်းပဲပါဝင်တယ်ဒါလည်းတက်တေတစ်ခုပဲဆိုတဲ့ဥစ္စာကိုအဲအကြောင်းအရာကိုဖော်ပြတာဖြစ်ဟုတ်တာပေါ့နောက်တစ်ခုကကျွန်တော်တို့တိုက်ပွဲတွေဖြစ်ပြီးဂူလည်းဖြစ်နေရပါပဲတိုက်ပွဲတွေဖြစ်လို့ဆိုရင်ထုံးတဲ့အတိုင်းပေါ့ဆစ်ပြေးတုတ်ခတ်တယ်ဆိုတာထွက်ပြေ
ဒီတန်အဲ့လိုကြီးထထားတော့မထည့်ထားဘူးပေါ့เนาะဒါပေမဲ့ဒီပฏิပခရဲ့အနေတိုင်အောင်ကြောင့်ဟိုဒုက္ခတွေတွေဘယ်လောက်ရှိလဲဆိုတဲ့ဥစ္စာတော့ဆူဆူပေါင်းအနေနဲ့ထည့်ထားတယ်ဒါပေမဲ့အင်တာဗျူးတဲ့အခါမှာတော့ဒုက္ခတွေစခန်းမှာဒီလိုမြန်မာနိုင်ငံမှာနေခွင့်မရှိလို့ထွက်ပြေးပြီးတော့မှဒုက္ခတွေစခန်းရောက်သွားတဲ့အမျိုးသမီးတွေကိုအင်တာဗျူးထားတဲ့ဟာတော့ပါပါတယ်ဒီကုနေဆယ်နီး
mane bidun silu dina bo no di bidu lu thu de ye apo ma bo no a de myu makan sa se chin no bo no di nyin chan ye di nyen nyen ya se chin na bo no di tai pwe sit pwe de ya ma phit se chin no bo no a nyen nyen yet tan pi ba lu hwa tan so chin ma bo no lo di ba chin ti da to ba chin ti chin yo ban na la yang pe kla chu kem ta yang pe nam sa ni pa kem ta ngo san pe kang rang kang ti ngai ngai ma ro no u na phe ne pi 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 ni ni nyu nyu ne de su de long ne tai da su paung ne pong san myu ne mo ni ko maung na ma de sait tat pong san myu a lo myu ne de su de si di ne ngai ngai chan chan le be ni twa chin ne มีตาสุฤทธิ์แล้วเตียวเนี่ยเตียวอญูฤทธิ์อากาศฤทธิ์ไม่ษย์ผู้ดีโลกฤทธิ์ดีกบายี้มาผิดนี่แหละ
สิบปีมาทำยาเรื่องกงลงยิงยันสิบบุดูเนี่ยดูเลยเนี่ยตาท่าไหนบุตรกูมาดูเลยมียาจูซาบุเลยดูบาร์เลยลูกแต่ดาตั้งแต่โดนนึ่งจีชีแต่ดาบ้าก็ยังลุ่มเด็ดเนี่ยก็เหม็นทีตาก็งานนะแต่ทีเด็กปู่บุโอเคป่ะกูที่มีดมีมีอาเผยจูมีมาในงานงานนี้พี่ดอสิบปีด้วยงานมีดมีดีคลีดี มาทำวิดีโอใช้กูทุลเราเลยเด็กใช่ไหมเว็บบอร์ดเราทำวิดีโอมาเลยจนเราแชร์มีเอามาเลยทำวิดีโอพิเศษนี่ดูใครมาเลยทำวิดีโอพิเศษนี่ดูที่ใช้วิดีโอแต่ไม่บุไปดูดีโอไปดูมิได้ขนาดเลยจนเราทีพีอันนี้จะเสียไปบ้างเออปัจจุบันอุตส่าห์ตั้งชื่อเรื่องแล้วเราตีชาร์เลยดีสุยาตั้งชื่อไปเลยสุยาเลเวตัยบุยรียาโพดเลยตั้งสุยามาพิจารุตั้งมาเราเบกาเลยดาริโกซินซาปิโรมาดีด็อกิมเมนทรีโอจีปิโรมา โอ้ซานาน่าเล่นน่าเล่นไม่รู้จะมารู้ว่ามีเล่นเนี่ยบ่เนาะสรุปนู่นนู่นไปปมามูดีเลยจะมารู้ตั้งงั้นเราตั้งดารู้ตั้งสุดเลยค่ะมาตั้งมาเราไปโอ้ตั้งยันดารันเนี่ยไกลหนึ่งไปโอ้นู่นไปโอ้ตั้งสุดอ่ะพี่บาร์เลยสรุปแต่บ่อยแย่ปีมาจะมารู้นั่งยังยืนอยู่ไปเที่ยวลาจ้าบ้าดิลูนลาเรคามาเลยเว้จะมารู้ดีก็นาเกะตัวพี่ชายนี่เด้ รูเรพิดาเรตัวนาเกตัวกูปูบิโรมาลีทาไปพูดจมารัวต้องสูรุบาร์เลยโอเคโอเคแต่เพื่อวิธีทุเรศมุดลุยปูงัดอุรุลาบชีวิตจะจีดมีไอเทมอะไรฉันรู้ที่กูมีดมีมีอาพอจูมีมาในงานทุเรศเด็ดตัวกูมาจีดมาปาร์เลยสิบปีด้วยงาปูน้องมีดมีเอตั้งหูฉันรู้นับไปมาทุเรศไปยาวมาฉันรู้ส่วนหนึ่งว่าตัวเราเนี่ยเป็นสุนทรภาพไหมโอเคใช่ปูงานไหนอยากไปใครน่ะลุ้นเล่นฉันตั้งเด็กกงตั้งเด็กโตแต่ปีนี้ฉันจะด่าตาเนี่ยจ้